Mingla ba. Champi ne si bai ta shili myu de nga zai rui ma thai nai ngan me sai myu ga ni te yu yong cha ni de ata nga rui ne kong zain rui go zai kwat the ma shei mi yauk shi sei bo twae na nai ngan khwin pyu tha de ka rui ye parama so a khaw rui ma ma phit ma ni tin saung bi po saung bi pho go nyun cha shet thauk tha de lo ta shili khen au shoe yu mu phit tu u myet nai ga pyo cha tha ba de aku chanaw ru မြန်မာဘက်ကတည်းကမြန်မာလိုင်စင်ကား6စီးထိုင်းဘက်ကိုသွားမယ်ထိုင်းဘက်ကထိုင်းလိုင်စင်6စီးကျွန်တော်တို့ကိုလာမယ်ပေါ့နော်6စီးဒီကျွန်တော်တို့ကန်တာပြီးဆောင်ရွက်လိုက်ပါတယ်အဲ့တော့ပထမတည့်ရဒုတိယတည့်ရကျွန်တော်တို့ဆောင်ကြည့်ပြီးဒီတည့်ရမှာလည်းဒါကျွန်တော်တို့စီစဉ်မှုကမြန်မာဘက်ကသွားတဲ့6စီးပေါ့နော်အဲ့တော့ဘောင်ဘောင်ကမှလုံကအသေးလေးတွေကဒီအသားငါးနဲ့အသေးရတွေကိုဦးစားပေးတည်ယူဖို့န
ီမှာလည်းဒီစက်သုံးစီတို့တခြားသောဆော့လုပ်တဲ့လုပ်ငန်းတို့ပစ္စည်းတွေပေါ့နော်အဲသူတို့တယူခြင်းနဲ့သူတို့ညှိနှိုင်းနေခြင်းကြတော့ဒီဝင်လာမဲ့ကား6စီးတဲ့မှာပဲစက်သုံးစီရောတခြားပစ္စည်းရောအချိုးညတော့ဆိုပါဖို့ဒါသူတို့ထိုင်းနိုင်ငံမှာပဲစီစဉ်ဖို့ကျွန်တော်တို့ဒီညှိနှိုင်းပေးလိုက်တယ်ဖြစ်ပါတယ်ဒီမနေ့မှာဆိုရင်ဒါကျွန်တော်မြန်မာဘက်ကကား6စီးကကျွန်တော်ကသားပေါ့နော်ဒါကသားအသားကအသီးရွက်တွေရောက်ပြီးပထမတစ်ချိန်မှာဝင်လာခဲ့ပြီးဖြစ်ပါတယ်တို့တို့ထိုင်းနိုင်ငံဘက်ကဝင်လာတဲ့ကားတွေမှာလည်းစက်သုံးစီပေါ်စားကား2စီးပါဝင်ပါတယ်ကျန်တဲ့ဟာဆော့လုပ်ရေးလုပ်ငန်းသုံးပစ္စည်းတွေခြားပစ္စည်းတွေပါဝင်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီကား12စီးနဲ့နေ့စဉ်ကျွန်တော်တို့ကုသေကောက်တဲ့ပြင်နေတဲ့အားတွေဒီကျွန်တော်တို့ဒေသအတွက်စားကောင်းတော့ကုန်သုံးကုန်ပစ္စည်းတွေမပြတ်တမ်းဝင်ရောက်နေတာဖြစ်ပါတယ်ဒေသအတွက်ကိုကျွန်တော်တို့အခက်အခဲမရှိဆောင်ရွက်နေနိုင်ပါတယ်လို့ပြောလို့ကား6စီးကကျွန်တော်တို့ဒီနေ့လုံးနော်မနေ့ညနေဟိုမနေ့6နာရီညနေ6နာရီအထိဒီနေ့မှာကုသေကောက်တဲ့ကျွန်တော်တို့ထေခွင့်ရှိတာခောက်တော့ခောက်ပြန်ထေခွင့်ရှိတာဖြစ်တဲ့အတွက်အဒုတိယတစ်ခေါက်တက်တက်ခေါက်မှာလည်းတို့အလိုရှိတဲ့ပစ္စည်းတွေအားလုံးထေခွင့်ရှိပါတယ်ခုလို COVID-19 ရောဂါကြောင့်2020ခုနှစ်စက်တင်ဘာလ18ရက်နေ့ကနေစပြီးတော့ကုန်ကားစီးရီကန့်တက်ထားတဲ့အတွက်ကြောင့်မလို့တာရှိလိမြို့တွင်းကိုဝင်ရောက်လာတဲ့ကုန်စီဝင်ရောက်ချိန်တွေကိုနှိမ့်စင်တက်မှတ်ခဲ့ပြီးဈေးကွက်အတွင်းအခြေခံစားတောက်ကုန်တွေအချိန်မီဝင်ရောက်စေဖို့စီမံနေကြတာပဲဖြစ်ပါတယ်အခုလိုကုန်တင်ရင်စီးရီကန့်တက်ထားချိန်မှာတော့ထိုင်းနိုင်ငံဘက်က73စီနဲ့အိမ်ဆောက်ပစ္စည်းတွေတင်တွင်းခွင့်ပေးဖို့ညှိနှိုင်းလာတဲ့အတွက်ကြောင့်မလို့မြန်မာနိုင်ငံဘက်ကလည်းတင်တွင်းလိုတဲ့ကုန်စီတွေကိုမြတ်တစွာတင်တွင်းနိုင်ဖို့အစီအစဉ်ပေးနေတယ်လို့သိရပါတယ်။အခုသတင်းကိုတော့ဟန်ဆိုးထိုက်ကပေးပို့ထားတာဖြစ်ပါတယ်။ကျွန်တော်သတင်းတင်ဆက်သူကိုဆောင်ပါ